ว่าใช่มาเลยดีงาไอ้กิสาวเชียงเปล่าไหมเชียงไม่เลยประทามตีในวิดีโอแล้วก็มายางาตีไหลปีอะไรไม่มามายดาริยากว่ากังเลยน้ำมาเลยปะพิษเสียงพิษเสียงมันไม่ดีกว่าเดียงารู้วิแม่นี่เว้ยดีกว่าไอ้เชียงไม่เลยตีนายประทามาวิดีโอมากูมันเลิกบ้านเนี่ยอุ้ยสวยไอ้เรื่องนี้อย่างงาตีไหลปีอะไรมาโตมาตยาแข่เลยกว่ามาหูบูแต่มีซาสิกายกูมูเนี่ยบานยาสูบยงูอยู่บีกังเนี่ยใจแข่เนี่ยกว่าไอ้ปุสินันเนี่ยเป็นฟิชาร์กว่าที่จังจวนเนี่ยกิสาไม่ยัยเข่เนี่ยเย็นน้องเนี่ยสุดเลยท่าเพี้ยนไหนเนี่ยปุสินันเล่าเนี่ยไอ้จังโปรเจกต์จวนเนี่ยกิสายัยลาบุชิโอไอ้เป็นฟิชาร์ตุ่มน่ะขอบุสวยสาบุคุยยาแล้วกว่าที่เด็กแต่ยังคุยคิดสิ living together ไปปัทริชาเลยมลีที่ตัวพี่จนยายกันมันปุสินันเนี่ยเลยตุยเมย์ปาญาเรื่องเมย์ช้อปปิ้งนี่ทำเมย์วิ่งวิ่งเลยอยากแพนเลยว่าสุดโอเคสุดพี่อามาติ้งเนี่ยในตัวตุ่มไหลเยอะอามาปัทริชายาวลาพี่จนยายกิสาเนี่ยเลิกดิฉันเนี่ยบ่เฮ้เมคอัพอาร์ติสต์เลยปาเนี่ยตอนนี้ยังกันมันเลิกแบบจังเลิกกิสาพี่ปุสินันปัทริชาเปียวเมย์กว่าเลิกตุยบุเนี่ยเอาแต่ชีวิตที่เมย์ก็ตมาอยู่เชิงเนี่ยยังแข่งแรงใจอังสุดพี่ตัวอามานี่เมย์ยังขายเมย์ปัทริชาเลยตัวดูเมคอัพอาร์ติสต์ยังขายเมย์อันนี้จริงมันตรงในยังกับดูเลยจะปัจจัยซาจะตั้งจะเปียวจะป้าจะมูจะไอ้ใจตมีซาตบ่าวตมีซาโมยนะมากกว่าแล้วมีฟิลนี่ situation ตบ่าวว่าอย่าစိတ်ဆိုးတာတွေစိတ်ကောက်တာတွေလုပ်မယ်ပေါ့ကွာပရိရှာပူစီနန်လဲဒေါသနဲ့အတင်းဆွဲခေါ်တာတွေတောင်းကျမ်းတာတွေလုပ်မယ်ပေါ့ဟဲ့အဓိကပြဿနာဖြစ်နေတဲ့အချိန်မှာပူစီနန်ရောပရိရှာရောဟိုတယ်ကန်ထဲမှာမူးကြမယ်မူးကလည်းမူးအဲ့ရပေါ်မှာချစ်ကြည်နူတိတိတူနေနဲ့မူးနေတဲ့ပရိရှာရှစ်နေပူစီနန်အပေါ်စိတ်ဆိုးရောပူစီနန်နဲ့မတည့်တဲ့ငါတို့ရဲ့ပဲကုံတဲ့ရဲမင်းလွင်ကိုဖုန်းနေဆက်ပြီးတော့အထုပ်တွေဖြီချတာပေါ့ဟဲ့ဘာလို့ဆိုတော့အဲ့ပူစီနန်နဲ့ငါတို့ရဲ့ပဲကုံတဲ့ရဲမင်းလွင်နေရအရေဘောကအဆက်ဆက်တည်းရန်သူတွေအဲ့ဟာကိုပထရရှာသိရကွာအဲ့တော့ပထရရှာကငါတို့ရဲ့ပူစီနန်ကြီးကိုစိတ်ကောက်နေနဲ့အဲ့ကိစ္စကိုဆက်ပြီးတော့အထုပ်ဖြီချလိုက်ရောဗီဂျင်နဲ့ဟာတွေကိုအထုပ်ဖြီပြလိုက်ရောအဲ့ဒီအချိန်မှာပဲကုံတဲ့မမျော်လင့်မဲနဲ့ခွင်အကြီးတစ်ခုရသွားတယ်အစတွေကပထရရှာပူစီနန်ရှိသွားတာကြော်ညာရိုက်ဖို့ဆိုတာအကုန်တိထားပြီးသားမလို့အဲ့ပထရရှာစီကဖုံးဝင်လာတော့သူကစကားလက်ခံပြောနေရနေပြီးတော့အဲ့ဗီဒီယို record ရိုက်ထားဒါပေမဲ့ပထရရှာစီကဘာမှမကြားဘဲနဲ့ဥအီအားတွေပဲကြားလိုက်ရဒီကောင်လေးရှောက်ကြားပဲဘာအတန်လေးဆိုတာသိရပေါ့စိတ်မချစ်မရဲနဲ့ပူစီနန်ကိုမုန်းနေတဲ့အခန်းနဲ့ line ပေါ်တင်ပြီးတော့ပွဲခံလိုက်ရောမလေးရှားမှာပူစီနန်စော်လေးကိုဟိုတယ်အခန်းနဲ့ပိတ်ထားပြီးတော့မင်းကျင်နေပါတယ်ဖုန်းဆွဲလူသွားပြီးတော့ရိုက်ပါတယ်နှက်ပါတယ်ပေါ့အကုန်လုံးအဆက်အသွယ်မရအောင်ဖုန်းသိမ်းအခန်းနဲ့လှမ်းပိတ်ပြီးတော့မင်းကျင်နေကြပါတယ်ဆိုပြီးတော့ပွဲခံတာที่ไอ้ยาเนี่ยมาโหไอเชนนี่เนี่ยปัทริชาอิสมิลစိတ်ဆိုးနေတယ်တခုခုဖြစ်နိုင်နေကွာအဲ့ဒါနဲ့သူအဆမရှိအဆုံးမရှိလုံးမရုံမလိုက်ကြတာဟာဆိုပြီးအမကောက်တင်ချလိုက်တော့အလွန်ကောင်းသောတိုက်ဆိုင်မှုကြီးတခုရလိုက်ပြီးတော့မြန်မာတပီလုံးအုံကျွတ်ဖြစ်သွားလောက်အောင်ကိုငါတို့ရဲ့ပဲကုံတဲ့ကြီးကမြန်မာပြည်ကပွဲငတ်တွေအတွက်အမပွဲထရှာပြီးလိုက်ရောအမငါတို့မြန်မာပြည်ကပွဲငတ်တွေကလည်းသူထက်ငါအရင်ရှယ်ကြပြီးတော့ဟေးပွဲဖြစ်တာအမထိုင်းရပဲကုံတဲ့ကြီးကကောင်မလေးအတွက်ရင်းနေကျိုးစိတ်တွေပူပြီးတော့အမတမျိုးတင်နေရနေပြီးတော့ငါတို့ရဲ့ပွဲကြိုက်ခင်အမျိုးတို့ကလည်းကွာအလုံးမရှိအကင်မရှိကို့အပူဘေးချပြီးတော့တမိုင်းပေးတာဝင်အရာကိုဖုန်းမေဖြည့် VPN ခံသုံးနေရတဲ့ Facebook ထဲဝင်ပြီးတော့အရန်နေစိတ်ပူကြအရန်နေစိုးရင်ဝမ်းနဲ့ပတ်လက်တွေဖြစ်နေကြပြီးတော့အဲ့ဒီအချိန်မှာနာမည်ကြီးဖို့အခွင့်အရေးချောင်းနေတဲ့လူတွေကလည်းအရင်မော်တက်ပြီးတော့အမျိုးမျိုးတွေရေးတင်မသိရင်မြန်မာစစ်တပ်ကြီးပဲခေါ်သွားပြီးတော့သွားကြတော့မဲ့ပုံစံနဲ့အမပတ်တက်ကြီးပဲခေါ်သွားပြီးတော့သွားကြတော့မဲ့ပုံစံနဲ့အမပထရီရှာအမီကလည်း Facebook မှာတင်ထားသေးတယ်သူ့သမီးလေးအရှင်ရေးတိန်နေနစ်နေရခဏနစ်ခဲ့ပေမဲ့ပြန်လာနိုင်ခဲ့သေးတယ်နိုင်ငံသားသားနဲ့ရေးတိန်နဲ့သုံးရအောင်မှနိုင်ငံသားကနေပြန်လာနိုင်ခဲ့သေးတယ်တဲ့အခုပူစီနန်ရဲ့ရေးတိန်ကြမှာအတော်နဲ့တဲ့ပုံပဲသမီးပြန်မလာရင်အမေပါရင်နဲ့ထဲခုံချခဲ့တော့မယ်ဆိုပြီးပိုးစားတင်ပါလေရောဟိုနှစ်ကောင်ကအဲ့ရနိုးလာရောအဲ့ပွဲဖြစ်တဲ့ညနောက်နေ့မနေ့အဲ့ရလည်းနိုးလာရောဘိုင်းပေါ်မှာပြန့်နေတဲ့သတင်းတွေ post တွေကိုမြင်တော့ပူစီနာစောဆူပြီးတော့အဲ့လိုတော့မဖြစ်တော့ဘူးပြန်ဖြည့်ရှင်းကြတော့မယ်ဆိုပြီးအချင်းနှီးပြီးတော့အဲ့ shopping mall တွေမှာပတ်လက်လေးတွဲပြီးတော့လမ်းတွေပတ်လျှောက်ပတ်ဝဲ public area တွေမှာမုတ်ထိုင်စားပြဖားညာတွေလုတ်ပြီးပူစီနာကပြန်တင်လာပြန်တင်ပြီးတော့ဟဲ့ပူစီနန်လဲစားလို့ကောင်းနေလားမသိရအဲ့စားလို့ကောင်းနေရကြောင်းကို line ပေါ်မှာပွဲတွေထနေရကြောင်းကိုအခုမပြန်နိုင်အောင်ဘာညာနဲ့လီရင်လက်မှတ်တွေဘာကြီးလက်ရက်တွေဘာကြီးရွှေ့ပြီးတော့လုတ်လိုက်မှာပေါ့ဟဲ့
ပြီးတော့ဗီဒီယိုတင်တဲ့အချိန်မျက်နှာငယ်နေရတဲ့အကြောင်းကြီးကဘာလို့ဆို Patricia ကမြန်မာနိုင်ငံပြန်လာပြီးတော့ model လုပ်နေရအောင်မှာသူရဲ့ celebrity ကိစ္စကြီးကလည်းလုပ်နေအောင်မှာဆိုတော့သူကမထူးဆက်ခင်းတဲ့အနေနဲ့သူ့ကိုယ်သူ victim အသွင်ယူလိုက်တာဟေး victim အတွင်ယူပြီးတော့ကွာသူအဲ့ပူစီနိုင် post တင်ပြီးတော့နောက်နေ့ညမှာပဲအဲ့သူကဘယ်လိုပြောမလဲမထူးဆက်ခင်းတဲ့အနေနဲ့သူ့ကိုယ်သူတနာစပွဲလေးဖြစ်အောင်လို့ပဲကုံတဲကြီးစီကိုတစိမ့်စိမ့်နဲ့ဖုန်းကြီးဆက်ပြီးတော့ကွာပူစီနန်းသူ့ကိုမပြန်ဖို့ဒူးထောက်ပြီးတော့အတနာခံတောင်းပန်တာတွေရောပူစီနန်းသူတကယ်မချစ်ပါဘူးလေရောဒီတကယ်မချစ်ဘူးဆိုရင်စဉ်းစားကြည့်ရောလေအမှသူတို့ကြားမှာဘာတွေရှိလဲမှမသိကြသူကပူစီနန်းကိုယူဖို့အစီအစဉ်မရှိတာတွေရောအဲ့လိုတွေပြောပြပြီးတော့ပဲကုံတဲကြီးမှာအတနာတွေပါပြီးတော့ခံတာဗောမလေးပဲကုံတဲကြီးကလည်းပြောစရာတော့မလိုပြီးတော့မတင်ပါဘူးပြောပြီးတော့ရောက်အောင်ကိုတင်သေးတာဂျားရပြောရမယ်ဆိုရင်ရဲမင်းလင်ကြီးကဂွင်မဲဆိုပြီးတော့သူ့ရဲ့ဘဝအဆက်ဆက်ကရန်ညိုးရှိရဲ့ရန်သူတော်ကြီးကိုပြဿနာရှာလိုက်ပေမဲ့ကွာသူကလည်းတကယ်မဟုတ်တာအဟုတ်လုပ်ပြီးတော့ပြဿနာရှာလိုက်ပေမဲ့တကယ်တော့ပူစီနန်နဲ့အဲ့ကောင်မနဲ့ကအချစ်ဆန်းနေတော့ तू ကပြဿနာကို तू ကရှာတာမဟုတ်ဘဲနဲ့ရဲမင်းလွေစီကိုပြဿနာလာရှာသလိုဖြစ်ပြီးတော့ရဲမင်းလွေရဲ့သူ့စော်အပါဝင်ငါတို့မြန်မာတပီလုံးကခင်မမို့အေးဖြစ်သွားတာဟေးအဲ့လိုဆိုပြင်တော့လဲပြောဦးမယ် Patricia သူ့အနေထားကြီးနဲ့အဲ့ပူစီနန်ကောင်ဘာလို့ကြိုက်တာလဲဆိုပြီးတော့ငါတို့ကတွေးမယ်ငါကိုယ်တိုင်လည်းတွေးရကွာနင်တို့လည်းတွေးမှာပဲစဉ်းစားကြည့်လိုက်ဘယ်လိုပြောရမလဲဒါတွေကငါတို့အပြင်လူအနေနဲ့အမြင်ကွာတကယ်တမ်းကျတော့သူတို့ပဲတည်တဲ့အရာလေးတွေကရှိကောင်းရှိနိုင်လိမ့်မယ်ငါတို့တွေ standard ထားတဲ့အတိုင်းလဲအဲ့ standard တွေကိုကြော်ပြီးတော့ချိုးဖောက်ပြီးတော့ standard မထားတဲ့လူတွေကိုတာယာတတ်တာပဲကွာဒါကလည်းဘလာကြီးမတာယာဘူးကွာကိုနဲ့ energy ကြိုက်တာရှိကွာလို့ Patricia အဲ့ပူစီနန်ကောင်ကြိုက်တာဆက်ရှောင်ငွေကြောင့်ပဲမဟုတ်ကွာမျက်နှာမကောင်းတာဘာလဲဆိုတော့နည်းနည်းတော့ပူစီနန်နိုင်မှာပေါ့ခံစားချက်ကတော့နှစ်ယောက်လုံးကရှိမှာပဲဒီဘဲကန်ကောင်းသွားတာကွာပြီးတော့ women တွေရဲ့သဘောတဘာဝအရာကွာဟိုဘယ်လိုပြောမလဲအဲ့ဒီဘဲကအရန်နေတော်အရန်နေပါနေကောင်းနေလို့လည်းမဟုတ်ဘူး standard တွေထားပေမဲ့လည်းကြိုက်ရတဲ့အကြောင်းရင်းကရေစက်တွေရှိရဲကွာကဘာပေါ်မှာအထူးဆန်းဆုံးနဲ့စိတ်ကိုဘလို့မှဖတ်မရနားလေလို့မရတာမိန်းမတွေပဲအမျိုးသားတွေကြီးကတော့ရှင်းနေရရင်လှုပ်ထိတ်လိုက်မယ်ဆိုပြီးတော့ရှောက်လှုပ်ချတာပဲဒါပေမဲ့ဒီလိုမျိုးအော်တောင်းနေနေဖြစ်နိုင်တာပေါ့ဟဲ့ကောင်လေးတွေကိုလည်းပြောလိုက်အောင်မယ်အဲ့လိုမျိုးရလှုပ်ထဲလိုက်မယ်ဆိုပြီးတော့ရှောက်လှုပ်မနေအောင်ဂျေးအောင်နေရလိမ့်မယ်နော်ဒီလိုတွေသင်ခန်းစာယူကြအောင်ဒီနှစ်ကားဘယ်လိုလဲဆိုတော့အရင်ကတည်းက Instagram မှာလေပြိုင်ကားပေါ်မှာဂုံယူကျူးပြနေရမမြင်ချင်မှအဆုံးအရင်လတွေက Patricia တင်ထားတာမိန်းမတို့ရဲ့စိတ်အစလေးကိုရရင်သာပြီးပြီဒါမှတ်လိုက်တော့အဲ့လိုဖြစ်တာပွဲရဲ့အဆုံးသက်ကတော့ Patricia နဲ့ပူစီနန်အချစ်ဆန်းပြီးတော့သူတို့ကိစ္စကိုရဲမင်းလွင်စီအထောက်ဖြီချရင်းနဲ့မှရဲမင်းလွင်ရဲ့သူ့စော်ရဲ့အပါဝင်ငါတို့မြန်မာတပီလုံးကခင်မမို့အေးဖြစ်သွားကြတာဟီး